လေးဖြတ်တာဟာကာကွယ်လို့ရနိုင်တဲ့ယောဂဖြစ်လို့အသက်40ကျော်လာရင်လေးဖြတ်နိုင်တဲ့အခွင့်အလန်းတွေနည်းအောင်နေထိုင်မှုလိုတယ်လို့ဦးနှောင်းနဲ့အာယုံကျော်ဆရာဝန်ကြီးကပြောပါတယ်။မေးစုသတင်းပေးပို့ထားပါတယ်ရှင်။ လေးဖြတ်တဲ့ယောဂါကရုတ်တရက်ဖြစ်ပွားတတ်ပါတယ်ဒီယောဂါကအုံနောက်သွေးခဲရတဲ့အုံနောက်သွေးကြောပုတ်လို့ဆိုပြီးဖြစ်ရတဲ့အကြောင်းရင်းနှမျိုးရှိပါတယ်လေးဖြတ်ယောဂါကသွေးတိုးစီးချိုနှလုံးယောဂါရှိရတဲ့သူတွေနဲ့အဝါလွန်တဲ့သူတွေမှာဖြစ်များပါတယ်စိတ်လိုက်တောက်တာအရက်တောက်တာတွေကလည်းလေးဖြတ်စေတဲ့နေထိုင်ပြုမူတာတွေလို့ဆရာဝန်တွေကတတိပေးထားပါတယ်ပြီးသူစေယုံကြီးတွေနဲ့စေယုံကြီး
အဲ့ဒီမှာဆိုရင်တော့ကုကဲပြီးရတာရှိတယ်နော်နောက်ဒီဖီယုန်ကြီးပေါ့နော်အဲ့လိုဒီဖီယုန်ကြီးနော်ဆက်ပြီးတော့နောက်ညောက်ကလာဖီယုန်ကြီးလေးပြီးတော့နောက်မန်နီဒီဖီယုန်ကြီးလေးမှာဆိုရင်တော့နော်ဒီနေ့တဲ့လက္ခဏာတွေပေါ်ပြီးတော့၄နာရီတွေ့နော်ပေါင်းတော့၃နာရီတွေ့နော်ကြောက်လာလို့ရှိရင်တော့ဒီကြေပြောသည်တော်တော်လေးထိုးပြီးလိုက်ရင်တော့အခက်သွေးကြီးကိုအများစုမှာတော့ပြန်ပြီးတော့ဖြောနိုင်တဲ့အတွက်ကျန်တဲ့သက်သာတဲ့နှုံးကတော့ပိုကောင်းတယ်ပေါ့လေဖြတ်တဲ့လူနာတွေအနေနဲ့သွေးကြောပေါက်လို့ဖြစ်တာက20ရာခိုင်နှုန်းဖြစ်ပြီးသွေးခဲတာကြောင့်80ရာခိုင်နှုန်းဖြစ်နေပါတယ်။အုံနောက်သွေးကြောပေါက်ရင်ခွဲစိတ်တာတွေလုတ်ပြီးကုသတယ်လို့ဆိုပါတယ်။အုံနောက်သွေးကြောပေါက်တာတွေမဖြစ်ဘူးအစားအသောက်နေထိုင်ဆင်ကျင်တာနဲ့လေ့ကျင့်ခန်းလုပ်တင်တယ်လို့အုံနောက်နဲ့အောင်ကြောခွဲစိတ်ဆရာဝန်ကြီးကပြောပါတယ်။ကြောက်ဖောင်းတော့ပေါက်တဲ့ဟာလေးစတဲ့တွဲနေတော့ဒါတွေကတော့ကြောက်ပြန်ကောက်ွယ်မှုနော်ဘာလို့လဲဆိုတော့စားတော့တော့ဖြစ်ရမယ်ဆီစိတ်ကန်ရှော့ရမယ်ဆက်ရတယ်ရည်တင်လာလဲရှော့ရမယ်ဆိုတော့အဲ့ဒါဆိုအေးထိုင်မသိဘူးလို့လည်းမဖြစ်ဘူးနော်အဲ့ဒါဆိုတော့နော်ဒါတွေနဲ့တွဲနေတော့လေဖြတ်တဲ့ယောဂကအသက်ကြီးလာတဲ့သူတွေမှာဖြစ်ပွားမှာပုံမှန်ကယူဆရပါမယ်။အသက်ရွယ်မရွယ်ဖြစ်ပွားနိုင်လို့ကိုယ်လက်လှူရှာလေ့ကျင့်ခန်းတွေများများလုပ်ပြီးကာကွယ်နိုင်တယ်လို့ဆိုပါရယ်။ရန်ကုန်စေယုံကြီးအုံနောက်နယ်အောင်ကျော်စေကုဌာနမှာတစ်နှစ်ကိုလေဖြတ်သူလူနာ1400ကနေ1500ဝန်းကျင်စေယုံတက်တာတွေရှိနေပါရယ်။ကျမမေစုပါ။